ရှင်ကုန်းကနေတင်ဆက်ပေးမယ့်သတင်းကြောင်းအရောရှန်ကုန်းမြို့တော်ဝင်မဟာတကြံမန်နေတွင်ရေမုံရေမွားရှောင်းလမ်းများတက်ဆင်သွားမယ်ဆိုတဲ့သတင်းဖြစ်ပါတယ်။၂၀၂၃ခုနှစ်တကြံကာလအတွင်းရှန်ကုန်းမြို့တော်ဝင်မန်တမ်းမှာစီစီကားကားဖြစ်စီရန်စပင်ကလာများစပင်ကလာကံများနဲ့ရေမုံရေမွားရှောင်းလမ်းများတက်ဆင်သွားမှာဖြစ်တယ်လို့သိရပါတယ်။ဧပြီလနေ့အတွင်းပြုလုပ်တဲ့ရှန်ကုန်းမြို့တော်စီပင်ရေးမြမယ
လုံခြုံစွာရေကစားနိုင်ရေးအတွက်စောက်ရက်သွားမယ်လို့ရန်ကုန်မြို့တော်မဟာသင်္ချန်ရှေ့တပင်ပွဲတော်ကျင်းပရေးလုပ်ငန်းကော်မတီဥက္ကဋ္ဌရန်ကုန်မြို့တော်ဝန်ဦးဘူးထေကပြောပါရယ်အဲဒီနောက်ရန်ကုန်မြို့တော်မဟာသင်္ချန်ရှေ့တပင်ပွဲတော်ကျင်းပရေးလုပ်ငန်းကော်မတီရဲ့စက်ကော်မတီတည်တည်မှတာဝန်ရှိသူများကတကြံပွဲတော်ကျင်းပရေးပြင်ဆင်ဆောင်ရွက်ထားရှိမှုများကိုရှင်းလင်းတင်ပြခဲ့ရာရှေ့ကစားမ
Mamu Umin Sotanga, she pegasayan, she yim yimya, jayumu. She is she Santa Tamune, Spinklamia, Spinkla Kamiane, she mo yima, shalemia, the Saint Tamurugo, Shilin Timyamari. A good name, you know, when Mahatta Menadri, Shoshini, Gita Pina Shimyaye, Gita Pyobi Mumia, the Pin Pina Shimyaye, Yamayin Jemu, Aka Lamia, Shame Pian Wimia Pin, Zemma Doma Pitelu, the Avarishi.